ฮัลโหลมิงลาบะคะเนี่ยจันน้องก็รอยูทูบดียูทูบชาแนลนี้มาตะชิงกาบาตะชิงเลยหรือสู่ပြီးတော့တိမ်နေတဲ့မွန်ရင်တို့ဖြစ်ပါတယ်ကျွန်တော်တะชิงကိုအားပေးတဲ့ဒီလူတွေပေါ့เนาะကျွန်တော်တะชิงကိုအားပေးတဲ့အကိုတွေညီတွေဘယ်လိုပြောမလဲဦးတို့အတော်တွေညီမလေးတွေအမတွေပေါ့เนาะအားလုံးကိုကျွန်တော်ဒီနေ့တခုလက်တောင်းပန်ညီပါတယ်အဲ့ဒါဘာလဲဆိုတော့လွန်ခဲ့တဲ့နှစ်ရက်ကပေါ့เนาะကျွန်တော်ဦးဟင်္ဒရာထုံးရင်ရဲ့ကျွန်တော်သိတဲ့ AG မှာဆိုတဲ့တချင်းလေးကိုကျွန်တော်ကာပါပြန်ဆိုပါတယ်အဲ့ဒီတချင်းလေးမှာကျွန်တော်ဒီကြမ်းမကြီးမကောင်းတဲ့ချိန်ပေါ့เนาะကျွန်တော်နှာစီးတဲ့အချိန်မှာဆုံးမိပါတော့ပေါ့เนาะဒီတချင်းအားပေးတဲ့လူတစ်ယောက်ကကွန်မန့်ဝင်ရေးတယ်ပေါ့เนาะနှာစီးတဲ့အတန်ဖြစ်နေတယ်အဲ့ဒါလေးကိုကျွန်တော်ဒီနေ့လာပြီးတော့တောင်းပါတာပါ။နောက်ဆိုရင်ကျွန်တော်နှာစေးနေရင်အတားမဖမ်းတော့ပါဘူးเนาะ။အဲ့ဒီနေ့ကကျွန်တော်ကဒီ YouTube channel လေးမှာတချင်းမတင်ရတာလဲ၄ရက်လောက်ရှိပြီဆိုတော့ကျွန်တော်ကဘယ်လိုပြောရမလဲ။တချင်းတင်နေတာပေါ့เนาะ။တချင်းတင်နေတဲ့ site တွေတအားကိုပြင်ပြရတဲ့တော့ကျွန်တော်အလောတကြီးဆိုပြီးတော့တင်လိုက်မိတာပေါ့เนาะ။အဲ့ဒီနေ့ကအဲ့ဒါကြောင့်ကျွန်တော်နာစီးတဲ့အတိုင်းဖြစ်သွားတာပေါ့နော်အဲ့ဒီတချင်းကိုကျွန်တော်ဒီဒါကကျွန်တော်တချင်းကိုမလေးမစားလောက်တယ်လည်းမဟုတ်ပါဘူးဘယ်လိုပြောရမလဲဒါပေမဲ့အဲ့လိုမျိုးဖြစ်သွားတာပေါ့နော်တချင်းကိုမလေးမစားလောက်တယ်လို့ဖြစ်သွားတာပေါ့အဲ့ဒီတော့လည်းကျွန်တော်တောင်းပန်ပါတယ်နောက်ဆိုရင်နာစီးနေကျွန်တော်အတန်ဖမ်းတော့ပါဘူးနော်ကျွန်တော်နေတဲ့နေရာလေးကဘယ်လိုပြောရမလဲဒီအပူအေးနည်းနည်းလေးအေးနေတာပေါ့နော်နည်းနည်းလေးအေးနေတော့ကျွန်တော်ကညပိုင်း7နာရီ8နာရီလောက်ဆိုအမြဲကိုနာစီးတတ်တာပေါ့နော်အမြဲနှာစီးတတ်တော့ပေါ့အဲ့လိုမျိုးအဲ့ဒါလေးကိုလာပြီးတောင်းပါပါတယ်ကျွန်တော်နောက်ဆုံးလဲကျွန်တော်ကိုပိုင်းတချင်းလေးတွေစုနေအောင်လဲကျွန်တော်စူးစမ်းပါမယ်เนาะအခုဘလော့ဆယ်တော့ကာဗာဆောင်းလေးတွေပြန်စုနေတော့ပေါ့เนาะကျွန်တော်ကိုအားပေးတဲ့လူတွေကိုလဲကျွန်တော်ပြိတက်လို့မခေါ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအစိုးတော်လည်းမဟုတ်ဘူးပေါ့เนาะကျွန်တော်ကဝန္ဒနာရှင်အစိမ့်ပဲရှိပါတယ်အဲ့ဒါကြောင့်ပြိတက်လို့လဲမခေါ်ခြင်းပါဘူးเนาะကျွန်တော်အားပေးတဲ့တော့လည်းအရန်ကိုဟာနေလည်းကျေးဇူးတင်ပါတယ်နောက်လည်းအားပေးကြပါလို့ပြောချင်ပါတယ်ကျွန်တော်အမြဲတမ်းဒီ channel လေးကိုအမြဲတမ်းတချင်းဆိုပြီးတော့တင်နေမှာဖြစ်ပါတယ်ကိုယ်ပိုင်တချင်းလေးတွေလည်းလောက်နိုင်အောင်စူးစမ်းပါမယ်နောက်လည်းသာဝရနောက်လည်းအားပေးကြပါလို့ပြောချင်ပါတယ်အားလုံးကိုတချင်းအားပေးတဲ့လူတွေအားလုံးကိုကျွန်တော်အထူးလေးလည်းကျေးဇူးတင်ပါလို့ပြောချင်ပါတယ်အားလုံးမင်္ဂလာပါခင်ဗျာ